coffee တာစိတ်ရင်လည်းချင်းဆူဆူဘက်ကိုတော့သွားတဲ့ခါမျိုးဖြစ်တယ်ပေါ့နော်လူတိုင်းကယာရုမြင့်တာလာစာများတာဟိုပဲမြင်ကြတယ်ပေါ့နော်ကိုလိုချင်တဲ့အရာတချို့ကိုဆွန့်လွတ်နိုင်စွမ်းရှိရမယ်လူအထင်ကြီးအောင်လုပ်ပြနေတာဟာဆွဲပြနေတာခရီးထွက်ပြနေတာ social media ပေါ်မှာ lifestyle ကို build up လုပ်ပြနေတာဟာအားလုံးပဲမိပါပါ financial vigilance course ကနေကြိုဆိုပါတယ်ဒီတစ်ပတ်မှာပြောချင်တာကတော့ဝေမျှချင်တာကတော့ black coffee theory ပေါ့နော်ကျမတို့အားလုံးလို့ပေါ့နော် coffee ကိုတခြားမထည့်လို့မထည့်ပဲနဲ့ပထမဆုံးအချိန်တောက်တဲ့သူဆိုလို့ရှိရင်အရသာခါတက်တက် coffee တာစိတ်ရင်လည်းချင်းဆူဆူဘက်ကိုတော့သွားတဲ့ခါမျိုးဖြစ်တယ်ပေါ့နော်အဲ့တော့အရသာမကြိုက်ချင်စရာကောင်းတယ်ပေါ့ဒါပေမဲ့တကယ် coffee အရသာ taste ကိုကြည့်တဲ့လူတွေကဒီအရသာခါတာလေးတကယ် taste အမှန်ဖြစ်ပြီးတော့အဲ့အရသာကိုဆွဲလန်းနှိမ့်သက်တဲ့လူတွေလည်းရှိတယ်ပေါ့နော်အဲ့ဒါပေမဲ့ဘဝမှာလည်းဒီလိုပဲပေါ့နော်ဥပမာဆိုရင်ကျမတို့ career ကိုရွေးချယ်တဲ့အခါမှာလည်းလူတိုင်းကယာရုမြင့်တာလာစာများတာဟိုပဲမြင်ကြတယ်ပေါ့နော်အဲ့ဒီဟာရဲ့နောက်ွယ်မှာဒီယာရုမြင့်တာလာစာများတာတွေနဲ့အတူတူပါလာတဲ့ဖိအားများမှုတွေအိတ်မပျော်တဲ့ညတွေကြာရှုံးမှုတွေကိုလူတွေကတော်ရုံတန်ရုံမမြင်ကြဘူးပေါ့နော်အောင်မြင်မှုရဲ့ခါတက်တဲ့အပိုင်းကိုလက်ခံနိုင်မှသာလေရင်တကယ်တိုးတက်ကောင်းမွန်တဲ့ကိုယ့်ရဲ့ career ကိုပြင်လုပ်နိုင်မှာဖြစ်တယ်ပေါ့အဲ့လိုပဲကျမတို့ရဲ့ဘဏ္ဍာရေးနဲ့ပတ်သက်တဲ့အခါမှာလေကျမတို့ရဲ့ကိုယ်ပိုင်ပိုင်ဆိုင်မှုအသက်တင်တန်ဖိုးကိုတည်ဆောက်တဲ့အခါမှာ social media မှာပြနေတဲ့လူတိုင်းအားကြစရာကောင်းတဲ့ lifestyle ကိုဘေးလုံယုံနေမဟုတ်ဘဲနဲ့ဒီ work build လုပ်ဖို့အတွက်ဆိုလို့ရှိရင်ဝင်လာတဲ့ဝင်ငွေကိုကောင်းစွာစီမံခန့်ခွဲတတ်ဖို့ budget တွေကိုယ့်ရဲ့ budget တွေ plan တွေအတိုင်းသေးသေးချာချာစီမံခန့်ခွဲသုံးစွဲဖို့တွေ saving ကောင်းကောင်းလုပ်တတ်ဖို့တွေကိုလိုချင်တဲ့အရာတချို့ကိုဆွန့်လွတ်နိုင်စွမ်းရှိရမယ်လို့ပါဝင်လာတယ်ပေါ့နော်အဲ့တော့ black coffee လိုပဲအားတက်တဲ့ချင်းဆူဆူအရသာလိုပဲကိုယ့်ရဲ့အသက်တင်တန်ဖိုးပိုင်ဆိုင်မှုတန်ဖိုးကိုမြင့်တင်တဲ့အခါမှာလေအဲ့လိုခါတက်တဲ့ချင်းဆူဆူအရသာကိုကြိုက်တတ်အောင်ကျင့်နိုင်မှာကိုယ့်ရဲ့အသက်တင်ပိုင်ဆိုင်မှုတန်ဖိုးကိုလည်းမြင့်တင်နိုင်မယ်ပေါ့လူအထင်ကြီးအောင်လုပ်ပြနေသုံးဆွဲပြနေတာခရီးထွက်ပြနေတာ social media ပေါ်မှာ lifestyle ကို build up လုပ်ပြနေတာဟာတကယ်တော့လို့စီတွေတခြားတွေထည့်ပြီးတော့အရသာအတူရောင်ကိုဖန်တီးနေခြင်းသာဖြစ်ပြီးတော့တကယ်အရသာအစစ်အမှန်ကို create လုပ်နေခြင်းမဟုတ်ပေါ့နော်အဲ့တော့ black coffee theory ကနေပြီးတော့ပေးတဲ့သင်ခန်းစာဘာဖြစ်မလဲဆိုရင်ဘဝရဲ့စစ်မှန်တဲ့တန်ဖိုးဆိုတာကနှုတ်စီတွေတခြားတွေထည့်ပြီးတော့အစဉ်ပြေသလိုမျက်နှာဖုံးတက်ပြီးတော့လူအများရှိမှဟန်ဆောင်နေတာမဟုတ်ဘဲနဲ့ career ဆိုရင်လည်းကိုလိုချင်တဲ့ career ကိုကိုကတေးသေးချာချာသူနဲ့တူပါလာတဲ့အောင်မြင်မှုတွေကြာရှုံးမှုတွေကိုတေးသေးချာချာ manage လုပ်ပြီးတော့စီမံခန့်ခွဲနေတာမျိုး well build လုပ်တယ်ဆိုလို့ရှိရင်လည်းကိုယ့်ရဲ့အထက်တင်ပိုင်ဆိုင်မှုတန်ဖိုးကိုတည်ဆောက်တယ်ဆိုလို့ရှိရင်လည်းအများအထင်ကြီးအားကြတဲ့ lifestyle ကိုပဲ create လုပ်နေတာမျိုးမဟုတ်ဘဲနဲ့ကိုယ့်ရဲ့အထက်တင်ပိုင်ဆိုင်မှုတန်ဖိုးအမှန်တကယ်တိုးတက်နေတယ်မတိုးတက်နေဘူးဆိုတာကို coffee အရသာဆန်းစစ်တယ်လို့မျိုးမှန်တာကိုခါတက်တာကိုလက်ခံနိုင်စွမ်းနဲ့ analysis လုပ်နိုင်စွမ်း skill ရှိဖို့လိုအပ်တယ်ပေါ့နော်အဲ့တော့ဒီအချိန်မှာအဲ့လိုလုပ်နိုင်မှသာလေရင်ကိုယ့်ရဲ့စစ်မှန်တဲ့အောင်မြင်မှုနဲ့ရည်ကြမှုဆိုတာရရှိလာမှာဖြစ်ပါတယ် finance career တွေ lifestyle တွေကိုဆက်လက်ပြီးတော့ဝေမျှနိုင်အောင်စူးစမ်းသွားမှာဖြစ်တဲ့အတွက် financial vigilance course ရဲ့ channel လေးကို subscribe လုပ်ထားဖို့တောင်းဆိုချင်ပါတယ်အားလုံးကျေးဇူးတင်ပါတယ်ရှင်